မကွေးတိုင်းဒေသကြီးအစိုးရအဖွဲ့မှလစ်လက်နေတဲ့ဝင်ကြီးနှစ်ဦးနေရာမှာအစာထိုးခန့်အပ်သွားမဲ့သူနှုတ်ကိုတိုင်းဒေသကြီးလွှတ်တော်ကိုအဆိုပြုတင်ပြထားမှုကိုမကွေးတိုင်းဒေသကြီးဝင်ကြီးချုပ်ကပြန်လည်ရုပ်သိမ်းခဲ့ပါတယ်။အဲ့လိုအမည်စင်းတင်သွင်းထားမှုကိုဝင်ကြီးချုပ်ဒေါက်တာအောင်မိုးညိုကဖေဖော်ဝါရီလ26ရက်နေ့ကကျင်းပတယ်။တိုင်းဒေသကြီးလွှတ်တော်တင်ပြဆောင်2018အရေးပေါ်အစည်းအဝေးတတိယနေ့မှာပြန်လည်ရုပ်သိမ်းခဲ့တာဖြစ်ပြီးတိုင်းလွှတ်တော်ကိုယ်စားလှယ်တွေဘက်ကကန့်ကွက်လွှာတွေကိုလည်းအဲ့ဒီအစည်းအဝေးမှာပဲပြန်လည်ရုပ်သိမ်းပေးခဲ့တယ်လို့သိရပါတယ်။မကွေးတိုင်းဒေသကြီးအစိုးရအဖွဲ့လေယာဉ်စိုက်ပျိုးရေးနဲ့စင်မြောင်းဝင်ကြီးဦးစိုးမြင့်နဲ့အလို့သမားလူဝင်မှုကြီးကြေးနဲ့ပြည်သူ့အင်အားဝင်ကြီးဦးနေမျိုးကျော်တို့ကသူတို့ရဲ့သဘောဆန္ဒအလျောက်နှုတ်ထွက်ခွင့်တင်တာကိုနိုင်ငံတော်သမ္မတကလည်းခွင့်ပြုခဲ့တဲ့အတွက်သူတို့ရဲ့နေရာတွေမှာလစ်လက်နေကြတာဖြစ်ပါတယ်။အဲ့လစ်လက်ဝင်ကြီးနှစ်ဦးနေရာမှာမကွေးမျိုးကအသက်69နှစ်အရွယ်ဦးရင်ငွေနဲ့အသက်68နှစ်အရွယ်ဦးအောင်ကျော်မိုးတို့ကိုတိုင်းဒေသကြီးသို့မဟုတ်ပြည်내အစိုးရအဖွဲ့ဥပဒေပုံမှန်ရှင်းတဲ့အညီတာဝန်ပေးအပ်လို့ကြောင်းဒေါက်တာအောင်မိုးညိုရဲ့ကိုစားတိုင်းအစိုးရအဖွဲ့လူမှုရေးဝင်ကြီးဒေါက်တာခင်မောင်အေးကဖေဖော်ဝါရီလ14ရက်နေ့ကကျင်းပတဲ့မကွေးတိုင်းဒေသကြီးလွှတ်တော်တင်ပြဆောင်2018အရေးပေါ်အစည်းအဝေးပထမနေ့ကတင်သွင်းခဲ့တာဖြစ်ပါတယ်အဲ့လိုဝင်ကြီးအဖြစ်ခန့်အပ်ဖို့တင်သွင်းခဲ့သူနှစ်ဦးနဲ့ပတ်သက်လို့မကွေးတိုင်းအတွင်းကပြည်သူတွေကဝေဖန်မှုတွေမြင့်တက်ခဲ့တဲ့အတွက်တိုင်းဒေသကြီးလွှတ်တော်ကိုစလဲ18ဦးကဖေဖော်ဝါရီလ16ရက်နေ့ကကျင်းပတဲ့တိုင်းဒေသကြီးလွှတ်တော်တင်ပြဆောင်2018အရေးပေါ်အစည်းအဝေးဒုတိယနေ့မှာအဲ့လိုတင်သွင်းလာတဲ့ဝင်ကြီးအသစ်နှစ်ဦးကိုကန့်ကွက်တဲ့အဆိုလွှာတင်ခဲ့လို့တိုင်းဒေသကြီးဝင်ကြီးချုပ်ကသူ့ရဲ့အဆိုပြုတင်သွင်းမှုကိုပြန်လည်ရုပ်သိမ်းခဲ့တာဖြစ်တယ်လို့သိရပါတယ်။ပြည်သူတွေကမနစ်သက်ဘူးကြားလို့လွှတ်တော်အသံပြည်သူအသံဆိုတဲ့အတိုင်းပြန်ရုပ်သိမ်းခဲ့တာဖြစ်တယ်လို့တိုင်းဒေသကြီးလွှတ်တော်အရေးပေါ်အစည်းအဝေးတတိယနေ့ကိုတက်ရောက်ခဲ့တဲ့တိုင်းဒေသကြီးအစိုးရအဖွဲ့တဘာဝတင်ရန်စာတာလျှက်စင်းနဲ့စွမ်းရည်ဝင်ကြီးဦးမြင့်စောကမီဒီယာတွေကိုပြောပါရယ်ဝင်ကြီးတွေလစ်လက်နေရတဲ့ပတ်သက်ပြီးမကွေးတိုင်းဒေသကြီးအစိုးရအဖွဲ့ချင်းတိုင်းသားလူမျိုးရေးရာဝင်ကြီးဦးလှထွန်းကလည်းအခုလိုပဲပြောပါရယ်တောင်ကုန်းကမူအမြင့်တဲ့ဒေသတော့ပြတော့တချို့ဒေသတွေမှာစိုက်ကလန်းတော်ပေါက်တဲ့ဒေသတွေရှိတယ်အဲ့ဒီဒေသတွေကိုလမ်းမဆက်သေးဖောက်ပေးပြမှစိုက်ပျိုးရေးကိုခင့်မြောက်လုပ်ပေးနိုင်ရင်တော့ပို့ပြီးတော့ဆင်ပြေမယ်လို့ကျွန်တော်နေယူဆပါတယ်ခင်ဗျာ။ချစ်တွန်းတာကိုကျွန်တော်တို့ပို့ပြီးတော့ဆင်ပြေအောင်ခင့်မြောက်အောင်နောက်ပြီးတော့နိုင်ငံတကာကိုဒီရုပ်ပေါ်ပို့နိုင်တဲ့အဆင့်မြောက်လုပ်ပေးနိုင်မဲ့ဒီဂျန်စီနဲ့ရုပ်ပေါ်ဂျန်ညာနေနဲ့လုံဆောင်ချက်တွေနဲ့ဆောင်ရွက်ပေးမယ်ဝန်ကြီးတူတော့ရှိတဲ့လေကျွန်တော်နေယူဆပါတယ်ခင်ဗျာ။ပြည်သူကမလိုလားတဲ့ဝင်ကြီးနှစ်ပါးကိုပြန်ပြီးရုပ်သိမ်းထားတဲ့အတွက်ဝင်ကြီးချုပ်ကိုကြီးစုတင်တယ်လို့မကွေးတိုင်းဒေသကြီးလွှတ်တော်မကွေးမြို့နယ်လွှတ်တော်ကိုယ်စားလှယ်ဒေါခင်ချိုလက်ကလည်းအခုလိုပဲပြောပါရစေ။ကျောင်းတို့ကျင်တဲ့အတိုင်းတူဖြစ်လို့မရဘူးเนาะအဲ့တော့ကျန်ရှိနေရရည်ရှိသေးတယ်ဒီလေယာစိုက်ပျိုးရေးနဲ့ပတ်သက်တဲ့ကိစ္စကအင်တန်ရေးကြည့်ပါတယ်ပြီးတော့ကျွန်တော်2020ရေကောက်ပေးရမယ်နီးလာလို့ဆိုတော့ဒီဘက်မှာကျွန်တော်တို့ရဲ့ဒီလုပ်ငန်းဆောင်တာတွေပြည်သူတွေလက်ခံနိုင်တဲ့အတိုင်းအတာတွေရဖို့ကျောင်းထူဆောင်ဖို့လိုပါတယ်အဲ့တွေ့ဒီကဏ္ဍကိုဆောင်ရွက်မယ်ဒီမှာကျွန်တော်တို့ဒီတောင်တူနယ်မှာနေရခက်ခဲနေမှုအဓိကအလေးထားပြီးဆောင်ရွက်နိုင်တဲ့ဒီမျိုးဖြစ်စေရေးကြည့်ပါတယ်ဒီတော့ကျွန်တော်တို့ဒီဟာကိုကြိုဖြည့်ရှင်းရတာကတော့အရင်ကခက်ခဲနေနေပါတယ်အဲ့တော့ဒီကျွန်တော်တို့ရေကောက်ပွဲကျင်းပဆောင်ရွက်မှာပါတဲ့ဒီတောင်တူနယ်မှာကဏ္ဍနဲ့ပတ်သက်ပြီးအဓိကထားပြီးတော့ဆောင်ရွက်ပေးနိုင်တဲ့ဒီမျိုးကိုကျွန်တော်တို့ရေးချင်ပါတယ်။ဒါနဲ့ပြောလို့လာရတဲ့ပေါ့နော်ဒီကျင်းပကိုပြန်ပြီးရုပ်သိမ်းသွားတဲ့အတွက်ကျွန်တော်တို့ကျေးဇူးတင်ပါတယ်ဝင်ကြီးသက်အဖြစ်အဆိုတင်သွင်းခံရသူတွေအနက်ဦးအောင်ကျော်မဟာလက်ထောက်ပညာရေးမှုကနေအနားယူခဲ့ပြီးအရင်ကအလဲတန်းပြအကြောင်းစီရာယခုဂံကောအမျိုးသားလွှတ်တော်ကိုယ်စားလှယ်ဦးပြုလွင်အလုပ်ထုတ်ခံခဲ့ရတဲ့ဖြစ်စဉ်မှာစစ်ဆေးခဲ့တဲ့အဖွဲ့ရဲ့ဥက္ကဋ္ဌဖြစ်ခဲ့တဲ့အတွက်မကွေးတိုင်းအတွင်ပြည်သူတချို့နဲ့လွှတ်တော်ကိုယ်စားလှယ်တချို့ကဝေဖန်မှုတွေထွက်ပေါ်ခဲ့တယ်လို့သိရပါဗျ။ဝင်ကြီးအဖြစ်အဆိုတင်သွင်းခံရသူဦးရင်ငွေကတော့မကွေးမြို့အောင်မြင့်တာရပ်ကွက်မှာနေထိုင်လျက်ရှိပြီးဆယ်မြောင်ဦးစီးဌာနဦးစီးအရာရှိကနေညွှန်မှုအစဉ်အထိတာဝန်ထမ်းဆောင်ခဲ့သူဖြစ်ကလက်ရှိမှာမကွေးတိုင်းဒေသကြီးအတိုင်းမြင့်ကအင်ဂျင်နီယာများအဖွဲ့ကွဲမှာဒုတိယဥက္ကဋ္ဌအဖြစ်တာဝန်ထမ်းဆောင်နေရလို့သိရပါဗျ။